ဲ့တောင်ပိုင်းပအုပ်ကိုပိုင်းအုပ်ချုပ်ခွင့်ရဒေသဟိုပုံမြို့နယ်မှာနေ့စဉ်ကျင်းပပြုလုပ်နေဖြစ်တဲ့တည်ရင်မင်္ဂလာရွှေချမ်းသာမွေတော်ဘုရားကြီးဗုဒ္ဓပူဇနီးယတစောင်းနိုင်မီထွန်းပွဲတော်စီကားတမ်းမြိတ်စွာကျင်းပနိုင်ရေးစီမံဆောင်ရွက်လျက်ရှိပါတယ်။တည်ရင်မင်္ဂလာရွှေချမ်းသာမွေတော်ဘုရားကြီးဗုဒ္ဓပူဇနီးယတစောင်းနိုင်မီထွန်းပွဲတော်ကိုဒီဇင်ဘာလ1ရက်နေ့မှဒီဇင်ဘာလ5ရက်နေ့အထိစီကားတမ်းမြိတ်စွာကျင်းပမှာဖြစ်ပြီးမီးဘုံပြန်ငယ်လွတ်တင်ပူဇော်ခြင်းမီးပရိသာနှင့်လေခြင်းစိန်နပန်းမီးဘုံပြန်နှင့်ညမီးကြီးမီးဘုံပြန်များလွတ်တင်ပူဇော်သွားမှာဖြစ်ကြောင်းသိရပါတယ်ရှင်ပြောပြောရှင်ရှင်စီလုံးလုံးနဲ့ရှင်တန်းကြ